မ္မာနိုင်ငံရဲ့အဓိကတင်ပို့ကုန်တစ်ခုဖြစ်တဲ့ coffee ဈေးနှုန်းမှာရခိုင်နှင်းကထက်တစ်ဆခန့်မြင့်တက်နေတာကြောင့်ဒီတွင်မှာရောက်လာမှာမရှိဘူးလို့ coffee ရောင်းဝယ်ရေးလုပ်ငန်းလုပ်ကိုင်သူတွေကဆင်နယ်သတင်းဌာနကိုပြောပါရယ်ပြည်ပနိုင်ငံတွေကို coffee တင်ပို့မှုတွေရှိနေပေမဲ့လက်ရှိပြည်တွင်းဈေးနှုန်းမှာမြင့်တက်လာတာကြောင့်ရောင်းဝယ်သူတွေမရှိတော့ဘူးလို့ချန်ပီနေတာချီလိုက်မျိုးတွေက coffee ရောင်းဝယ်ရေးလုပ်ငန်းလုပ်ကိုင်သူမအင်နာကပြောပါရယ်ခွာမမဝယ်တာကြပါမှအရောင်းဝယ်မကောင်းတော့မှရောင်းဝယ်ရင်းမကောင်းဘူးမှအဲကြောင့်ဒီမှာဒီတနေ့စကော်ဖီကိုမရလိုက်ဘူးနောက်ပြီးတော့ကော်ဖီလက်ဆေးကြီးရပါတော့ဆက်လို့ဆက်တော့ဟာမှအဲကြောင့်ဒီမှာမဝယ်တော့ကော်ဖီကဆေးရင်တဲ့တယ်မှအဲတော့9,000-6,000မှခွာနဆက်တဲ့တာမှ10,000မှဒီခုလိုအရောင်းဝယ်မရှိကြီးဟာကော်ဖီတက်တဲ့ရာသီမဟုတ်ရဖြစ်ကြောင်းစစ်တက်နေတဲ့အတွက်ကော်ဖီဆိုင်တောက်သူတွေအတွက်အကျိုးရှိကြောင်းမြန်မာနိုင်ငံကော်ဖီအသင်းရဲ့အတွင်းရင်းမှုဦးမင်းလိုင်ကပြောပါတယ်ကော်ဖီကတော့ဈေးတက်တာကတော့တော်တော်ကြာပြီပေါ့နော်ကော်ဖီယာဒီအဲမကုန်ငင်းရတာပေါ့နော်အဲ့မလားမကုန်ငင်းကြီးကတော့တက်သွားပြီးတော့အခုတော့ရင်းနှုံးပဲရှိတာပေါ့နော်ပစ္စည်းမရှိတော့ဘူးဆိုတော့အယောင်းဝယ် export လုပ်လာပြီဆိုတော့ဒီ export ကိုသူတို့ဒီလုပ်လာပြီးသားတွေအခုကတော့နိုင်ငံခြားဝယ်သူအများတဲ့အတွက်တက်လာရေးပို့ရတဲ့အတွက်တောင်သူတွေအတွက်တော့အကောင်းပါလေဒါပေမဲ့ဒီဒီချင်းထဲမှာရှိတဲ့ပြည်တွင်းကပေါ်ပြီးတော့လက်တွေအတွက်တော့အနည်းငယ်မကောင်းဘူးပေါ့နော်တောင်သူအများစုကောင်းတယ်ဆိုရင်လည်းကောင်းတယ်ပေါ့နော်တောင်သူတွေအတွက်ဒါပေမဲ့တောင်သူတွေကလည်းဒီရေးကောင်းတာတကူကိုပဲတာရတာမဟုတ်ဘဲနဲ့ရေးပို့ရတဲ့အတွက်တော်လို့တွေကဒီကော်ဖီတဲမှာရှန်တယ်မှာပြန်ထည့်ဝင်လို့တာပေါ့သူကလေးကောင်းတာမှာတာနေပြီးတော့ကော်ဖီကျင်ကြတော့ပြူလည်းပြူစုဘူးအစာလည်းမကြွေးဘူးဆိုရင်တော့အဲ့အရာရဲ့လွဲနေတာပေါ့ကော်ဖီတွေဈေးကောင်းရနေပေမဲ့အထွန်းတော့မှာပြည်ပနိုင်ငံရေးလာမကောင်းဘူးလို့အမင်လိုက်ကဆက်ပြောပါတယ်အထွန်းတော့ကအရန်နေတယ်ကျွန်တော်တို့ဘာဒီမှာ point 1ကနေပြီး point 2အဲ့ကြားရဲပဲရှိတယ်ပေါ့နော် point 1 point 2ဆိုတော့လူတွေကအထွန်းမကောင်းတာပေါ့နော် point 1 point 2 metric တန်းဆိုတော့ဒေကောဟို point 2တော့မရှိတော့ point 1တော့ပဲထွက်ကြ average ကအဲ့အတွက်နေတာပေါ့ဒီများနိုင်ငံမှာ point 4လောက်ဒီဒီကဟို green bay point 4လောက်ဒီထွက်တာကျွန်တော် point 1ဆိုတာအရန်နေတာပေါ့ဟိုအထွက်ကမကောင်းတာကြာတာမဟုတ်ဘူးဒါပေမဲ့ဥကဘာပြဿနာပါရှိလဲဆိုတော့ chain နေမှာဒီပင်ဒီဖောက်ဘိုးတွေပေါ့နော်ကြာရောက်နေတာတော်တော်လေးအဲ့အထွက်ကိုထိခိုက်တာ coffee bean တွေကိုပြုံးလေမြုံနေတဲ့ shape ပြင်တို့မှာအများဆုံးစိုက်ပျိုးကြပြီးတော့တခြားပြည်နယ်နဲ့တိုင်းဒေသကြီးတို့မှာလည်းစိုက်ပျိုးကြကဧက9000ကျော်ရှိပြီးနေ့စဉ် coffee တဲချင်း1000ကျော်ထွက်ရှိကြမြမပုံတင်မှုမြစ်တွေရဲ့အဖွဲ့မှသိရပါတယ်မြန်မာနိုင်ငံကထွက်ရှိတဲ့ကော်ဖီဟာပြည်တွင်းမှာတမကပြည်ပနိုင်ငံတွေဖြစ်တဲ့အမေရိကာ၊ဥရောပနဲ့အာရှဒေသတွေမှာနိုင်ငံပေါင်း14နိုင်ငံကိုတင်ပို့လျက်ရှိပြီးနောက်ထပ်ပြည်ပနိုင်ငံတွေကိုတင်ပို့ဖို့ကြိုးစားနေကြတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနမှသိရပါတယ်။လက်ရှိကော်ဖီတကီလိုဤတန်ဖိုးမှာပစ္စည်းအရွေသေးပေါ်မူတည်ပြီး US$6 ကနေ7ဒေါ်လာအထိရရှိနေတယ်လို့သိရပါတယ်။